Hello, my name is Lava. Powerful Health Mitazuma Nibian Lichus like Bare. Grima Long COVID to the Abba Sian Nibio, Pian Lichus like Bare. Okay, Minion Hare Megolio, Chinotia Nibio, Sierra, Minion to Pivaro Mapa. Walisia, Ye did Kajarosia, Ye be Hing Nibono, Pijai Babono. Mumian was a Kamali, Kovipia de Kala, and then Yada Pelde, Ayaga, Akuji, and then Jamia di Ravare, Ajada, Yavi Bono, and then Majara, then in the machine, Pire, Tajan will legend and can Muri, looked in Lebono, Pio, Belo Seva Muri, Taupt and Lebono, so as a role, Lenin Muli Lucian Bare, and not Guali, the college and all, or Megolia to Niroli, as a what. Chaba, Chaba, that's right, account by Shanali, to let Aluwe, the Anayatan, a better view, no, at the gun, the sun, listen, and then she babi, a coopsit there, pick a day up, no, Anayatan, Mayara, then in the Nishi Navy, so ya yaba, the lare, Palo Kutaya, Malevo, no, Jesus, our law, Palo Sa, Palo Muri, Saddam, Britain, Levo, no, do Alum, meet our body, okay. To the end, the champion lesson, do yabono. So, D. Machabrane, whom you mean, Pete. ဖြစ်မျိုးဖြစ်ပြမျိုးอ่ะအဆေးကမ်းမှာတော်တော်များများတွေ့ရတယ်ပေါ့เนาะအဲကျွန်တော်တို့ရှိอยู่လာပြီးတော့ပြရတယ်လုံနိုင်ရဲမှာဟုတ်ဒီအနမ်းပျောက်သွားတယ်ကိုဝိမအနမ်းပျောက်သွားတယ်ပြီးတော့အနမ်းတော်တော်နဲ့မရဘူးပေါ့အဆေးအရိုးရေးတဲ့စာတွေဖတ်တော့တပတ်လောက်နေပြန်ရမယ်နှစ်ပတ်လောက်နေပြန်ရမယ်အခုဒီမရတာ6လတနည်းရှိနေပြီဆိုပြီးအဲ့လိုပြောတဲ့သူတွေများတယ်ပေါ့เนาะအဲ့တော့ကျွန်တော်
အသက်ရှူလမ်းကြောင်းတွေဝင်တဲ့ပိုးတိုင်းနီးပါးကအနံ့ပြောက်တာကိုဖြစ်စေနိုင်တယ်အင်္ဂလိပ်လိုဆိုလို့ရှိရင်တော့ anosmia လို့ခေါ်တယ်ပေါ့နော်ဆိုတော့ loss of smell ပေါ့ smell လို့ခေါ်တဲ့အနံ့ကိုပျောက်တယ်အဲ့တော့ကျွန်တော်တို့ခန္ဓာကိုယ်မှာဒီဟိုအာယုံတွေရှိရယ်ပေါ့ sense တွေရှိရယ်ပေါ့ဥပမာအနံ့ဆိုလို့ရှိရင်နှာခေါင်းကနေခံတယ်ပေါ့အဲ့တော့နှာခေါင်းထဲမှာရှိတဲ့ဒီအနံ့ခံအာယုံလေးတွေ cells လေးတွေကိုဒီ covid ပိုးကဝင်လိုက်တဲ့အခါမှာအဲ့အနံ့ခံတဲ့ cell လေးတွေကရောင်ရမ်းသွားတယ်ရောင်ရမ်းသွားပြီးတဲ့အခါကျတော့ရုပ်တည်အနံ့ကိုမရဘူးပေါ့နော်အဲ့လိုဖြစ်သွားတယ်ဖြစ်သွားပြီးတော့မှဒါဒီ virus ပိုးတွေကိုကိုယ်ခံစနစ်ကတက်လိုက်တယ်တနည်းအားဖြင့်နှာခေါင်းထဲကနေအသက်ရှူလမ်းကြောင်းတွေရောင်ရောင်မဲ့ဒါမှမဟုတ်လို့ရှိရင်လည်းဟိုကျက်မာသွားတယ်ပေါ့နော်ပြန်ပြီးတော့ကားပါဖြစ်သွားတဲ့အချိန်မှာအနံ့ကတော့သူအလိုလိုပြန်ရတယ်ဒါပေမဲ့ခုနကဒီအကိုတို့အမတို့မေးတယ်လို့မျိုးဟိုအနံ့မရတာလားနေနှစ်တင်နေချီပြီးတော့ချာကြတဲ့ပြဿနာရောတဲ့ရှားတယ်ပေါ့နော်ဒါကတော့စိပညာရ evidence ခေါ်တာပေါ့သူတည်တနာလေးလောက်မှုတွေလုပ်တဲ့အခါမှာကိုဗစ်ဖြစ်ပြီးတော့သို့မဟုတ်ကိုဗစ်ကဲ့သို့တော့တခြားဒီ respiratory tract ကနေဝင်တဲ့ virus ပိုးတွေကြောင့်အနံ့ပြန်မရတာဒီ prolong ပေါ့နော်6လတစ်နှစ်ဖြစ်တာမျိုးကဟိုရှိရောရှိတယ်ဒါပေမဲ့ပမာဏနေမဲ့နည်းဆိုလို့ရှင်တော့နည်းတယ်ပေါ့နော်ဆိုအဲ့ဒီအခါမှာဘယ်လိုလုပ်ရမလဲဆိုလို့ရှင်တော့အဲအဲ့ဒီလူနာတွေထဲမှာမှာတဲ့အဲ့လိုအနံ့အကြာကြီးပြန်မရတဲ့သူတွေထဲမှာကြည့်လိုက်ပြန်လို့ရှိရင်လေတချို့ကတကယ်အနံ့မရတာတချို့ကကြာအဲ့လိုမဟုတ်တော့ဘူးသူကဟိုစိတ်ကြောင်လည်းပါတယ်ပေါ့နော်အာမနာလည်းပြောရလို့မယ်ဆိုလို့ရှိရင်တော့ဘယ်လိုမျိုးလဲဆိုကျွန်တော်ဘာလို့အဲ့လိုမျိုးပိုင်ပိုင်နေနေပြောနိုင်လဲဆိုလို့ရှိရင်ဟိုကျွန်တော်ရဲ့လူနာတွေထဲမှာအဲ့လိုအနံ့ပျောက်ပြီးတော့အကြာကြီးပေါ့နော်တပတ်နှစ်ပတ်တစ်လနှစ်လနေတော့မှဟိုကိုဗစ်ဖြစ်တော့တော့ကိုယ့်ကို online မှာဆရာဝန်တွေပြောသမျှဆေးအဆုံလျှောက်တော့ပြီးတော့ကောင်းသွားတယ်ဘာနဲ့ကောင်းလို့ကောင်းသွားမှမသိဘူးပေါ့နော်အဲ့လိုမျိုးဆိုတော့ဒါပေမဲ့ဟိုအနံ့တော်တော်ကြာတော့မှတက်လာပြီးတော့ပြရတဲ့လူနာတွေရှိတယ်အဲ့တည်းမှာကျွန်တော်လူနာတွေရှိရနေကျွန်တော်တို့ဆရာဝန်တွေဆိုအများကြီးတင်ယူပါတယ်။စေပညာစာအုပ်တွေဘလောက်ကောင်းနေဘလောက်ကြီးကျယ်တဲ့စာအုပ်တွေပဲဖက်ဖက်လူနာကကျွန်တော်တို့အကောင်ဆုံးစေပညာသင်ကြားပေးသူပဲပေါ့နော်။အဲ့ခါမှာဘာတော့တွေ့လဲဆိုတော့ဟိုအဲ့ခလေးတယောက်ပေါ့နော်။ကျွန်တော်မိတ်ဆွေတယောက်ရဲ့သားလေးပေါ့။သူစီးကန်းလာပြလိုက်တဲ့အချိန်မှာဟိုကျွန်တော်နားလေသွားတာပေါ့။နားလေသွားတော့စာတွေးစာမှလည်းအဲ့လိုရေးထားတယ်။တကယ်လက်တွေ့မှာလည်းလူနာကိုလာပြီးလက်တွေ့ပြတော့စာတွေးနဲ့လက်တွေပေါင်းဆက်လိုက်တဲ့အခါမှာပို့ပြီးတော့နားလေသွား။အဲ့ဘာလဲဆိုလို့ရှိရင်ဒီသူ့ပေးတဲ့ယောဂရာဇုံကအနံ့ပြောက်တယ်ဒါပေမဲ့အနံ့နိုင်ရလည်းမပြောက်ဘူးရဲ့ဆရာရယ်အနံ့နိုင်ရလည်းမပြောက်ဘူးသူရကျင်တဲ့အရင်ကြတော့ရရတယ်မရကျင်တဲ့အနံ့ကြတော့မရဘူးအဲ့မှာတည်းကကျွန်တော်ပြောလိုက်တယ်ကျွန်တော်တို့ရဲ့နှာခေါင်းကဘယ်နဲ့ဘာညာဆိုခွဲခြားနိုင်စွမ်းရှိတာမဟုတ်နှာခေါင်းကနေအနံ့တွေကိုသယ်ဆောင်ပြီးအုံနောက်ကိုရောက်သွားတာအုံနောက်ကနေကျွန်တော်တို့က interpret လုပ်တာပေါ့နော်ဥပမာကျွန်တော်မျက်လုံးမိထားမယ်ဆရာဖြိုးကနေကျွန်တော်ကိုအာကိုရဲ့မင်းဒီအနံ့လေးရှူကြည့်စမ်းဆိုဒါ coffee နံ့လားဒါဆက်ပြအနံ့လားဒါရေမွေးနံ့လားကျွန်တော်သိရပဲမျက်စိမပြတ်မကြည့်ရမယ်ဘာလို့သိလဲဆိုနှာခေါင်းကပို့လိုက်တဲ့အချက်လက်ပေါ့နော် information message တခုကိုအုံနောက်ကနေပြီးတော့သိရဘာလို့သိလဲဆိုရင်ကျွန်တော်ကဒါဆက်ပြအနံ့ဒါက coffee နံ့ဒါကတော့ရေမွေးနံ့ဆိုတာဒါကတော့နံ့တာတခုခုရဲ့အနံ့ဆိုတာကျွန်တော်ကအရင်နဲ့သိထားတယ်ကျွန်တော်မှ memory ရှိနေအဲ့ခါကျတချို့တွေကလည်းရှိရလေကျွန်တော်တို့ကအနံ့နဲ့ပတ်သက်တဲ့ကိစ္စမှမဟုတ်ဘူးလူတယောက်နဲ့ပတ်သက်တဲ့ဟာတွေမေ့ပြချင်တယ်ဆိုရင်သူနဲ့ပတ်သက်တဲ့ဟာမှလည်းတစ်စိတ်တစ်ပိုင်းပဲမေ့တယ်ကိုမေ့ချင်တာပဲမေ့ကိုမေ့ချင်တာဆိုမေ့အဲ့လိုလည်းရှိရဆိုတာအဲ့တော့နံပါတ်1ချက်ပြောချင်တာကတော့တကယ်အနံ့ပြောက်တာဟုတ်မဟုတ်ကတော့ဆရာဝန်နဲ့အရင်ဦးဆုံးခုနပြောတဲ့မိတ်ဆွေကြီးပြောသလိုပေါ့နော်6လတရားမိတစ်နှစ်ကြာပြီနှစ်နှစ်ကြာပြီအနံ့ပြောက်ပြီဆိုတာတကယ်အနံ့ပြောက်တာလားဟုတ်မဟုတ်သူ့ရဲ့ဒီ smell loss of smell လို့ခေါ်တဲ့တကယ် anosmia ဟုတ်မဟုတ်ဆိုတာကတော့ဆရာဝန်ရပဲဆုံးဖြတ်ပေးရမယ်အဲ့တော့ဆရာဝန်နဲ့ပြရမယ်တကြွနားလဲတဲ့ဆရာဝန်ဖြစ်ရမယ်မိမိနည်းစရာဆရာဝန်နဲ့ပြကြည့်အဲ့လိုပြကြည့်လို့မှကျွန်တော်ခုနပြောသလိုတကယ်အနံ့နေကုန်လို့ဘာအနံ့မှမရဘူးဆိုလို့ရှိရင်တော့ကူကူတာဘူးလိုအပ်တယ်ပေါ့နော်တချို့ကြတော့လေဟိုအနံ့ကလုံးဝပြောက်တာတော့မဟုတ်ဘူးဗျအနံ့နည်းနည်းပြင်းတာဆိုရတယ်
အဲ့အနက်နည်းနည်းပြောတာဆိုမရဘူးအဲ့ဒါမျိုးလည်းရှိနိုင်တယ်အဲ့ဒါဆိုတော့ခုနပြောသလိုအသက်အရွယ်ကြီးလာရင်ဟိုအရင်တစ်ဘက်ကလည်းကျွန်တော်တို့ပြောခဲ့တယ်ပေါ့နော်အသက်အရွယ်ကြီးလာတာကိုကခဏကမှရှိရဲ့ဟိုလုပ်ငန်းဆောင်တာတွေရဲ့လှုပ်ဆောင်မှုပေါ်ဖော်မန့်ခေါ်တာပေါ့နော်ကျလာတဲ့ခါမှာအနက်တို့အကြတို့အမြင်အာရုံအကုန်လုံးကျလာတယ်အဲ့လိုအကြောင်းနဲ့ဖြစ်နိုင်တယ်ပေါ့နော်
Una Bedalu, a Nam Jow Dadi Homogo Yisha, Pilushin, Pian Gong Luarabono, Jonona Shima Piogedalu, a Nam Jow Chindi, Nakomaji, a Nankan SLD, a Nankan SA binding, Yang Yanji, Pinilu, a General Shida Baduan, a Piogedabono, Yang Yanji Pibi, Kobi Pibi, a Kama, Kobi Long Horn in a Kobi, Long Complications in India, Kanaguya Yang Mijangera. A Yang Mijangera came at two at Geniari, a young Jabi, Nakondo who a Kobio, a Yang Majara, Pinine. အဲ့ဒါဆိုလို့ရှင်တော့အဓိကလောက်အောင်မှာရောင်ရမ်းခြင်းကိုရှင်းချအောင်နောက်တစ်ခုကနှာခေါင်းကြီးကျွန်တော်တို့အသက်ရှင်နေနေရာဖြစ်တဲ့အတွက်ပြင်မမှာရှိနေယောဂပိုးတွေနဲ့ထိတွေ့ဖို့အခွင့်အရေးရမ်းများတယ်။ဥပမာမြန်မာပြည်မှာဆိုရင်ရာသီဥပြောင်းမှာအမြဲတမ်းတုပ်ဝေးပိုးတွေကဒါပေါ်တယ်။ပေါ်တဲ့ခါကျရင်အနံ့ပြင်းမြင်းပြင်းပြန်ရစေတဲ့အဲနီးလန်းတွေရောအများကြီးရှိတယ်။အဲ့ဒီမှာမှာထိရောက
တော်တော်များများပြောပေးဘူးလေပေါ့နော်အဲပြောပေးဘူးတဲ့ခါမှာဘာလဲဆိုရင်အသက်ကိုဝါဝါရှူသွင်းပြီးအောင့်ထားရတယ်ခဏဘာကြောင့်အောင့်ထားလဲဆိုရင်ရှူသွင်းလိုက်တဲ့လေထဲမှာပါလာတဲ့အောက်ဆီဂျင်ကိုခန္ဓာကိုယ်ကနေပြီးတော့ယူသုံးမှုအချိန်ရသွားအောင်လို့ပြလို့ရှိရင်ရှူထုတ်မယ်ဆိုရင်တော့ပါးစပ်ကရှူထုတ်ခိုင်းတယ်ကျွန်တော်ဆိုရင်တော့အဲ့ဒါကိုကျွန်တော်တို့က embodiment exercise လို့လည်းခေါ်တယ် breathing exercise လို့လည်းခေါ်တယ် body direction လို့လည်းခေါ်တယ်ရှူသွင်းတော့နှာခေါင်းရှူသွင်းတယ်ထုတ်တော့ပါးစပ်ကနေရှူထုတ်တယ်အဲ့လိုရှူထုတ်လိုက်တဲ့အတွက်အကျိုးကျေးဇူးကြီးနှစ်ခုရတယ်နံပါတ်1ကရှူသွင်းလိုက်တဲ့ထက်မှာပါတဲ့အောက်ဆီဂျင်ဒီရှူထုတ်လိုက်တဲ့ကောင်းတဲ့အောက်ဆိုင်နေမယောတော့လမ်းကြောင်းတက်တက်စီဖြစ်သွားတယ်ဝင်သားနှာခေါင်းထွက်တာပါးစပ်ဖြစ်နေတယ်နောက်ခဏအောင့်ထားလိုက်တဲ့အချိန်မှာရှူသွင်းလိုက်တဲ့ထက်မှာပါတာအောက်ဆီဂျင်ကကျွန်တော်တို့ရဲ့ဒီလေထုထဲမှာတိတ်ရှိရမှာမဟုတ်27ရာခိုင်နှုန်းပဲရှိတာဒါပေမဲ့ခန္ဓာကိုယ်ရဲ့ရောက်လို့ရှင်သွေးထဲမှာပျော်ဝင်မှုက100နီးပါးဖြစ်တယ်ပေါ့နော်90 98လောက်ရှိတယ်ပေါ့ဆိုတော့အဲ့လိုဖြစ်ရခြင်းအကြောင်းရင်းအောက်ဆီဂျင်ကိုကျွန်တော်တို့ရဲ့အဆုတ်ကအများကြီးယူနိုင်လို့ဒါသဘာဝဖန်တီးပေးထားတာအဲ့လိုယူခြင်းပို့ကြအောင်လို့ကျွန်တော်တို့ကရှူသွင်းခဏအောင့်ထားပြီးလို့ရှင်ပါးစပ်ကနေရှူထုတ်အဲ့ဒီလေ့ကျင့်ခန်းကပတ်စံလည်းမကုန်ဘူးဘယ်နေရာမှာမဆိုလို့လို့ရအဲ့လိုလုပ်တာမျိုးတော်တော်များများတတ်တာကြတယ်ခုနကတော့ကျွန်တော်ပြောတဲ့ညီလေးဆိုလို့ရှင်သူ့ကိုစိတ်ပိုင်းဆိုင်ရာတွေပါကုပေးရတာပေါ့နော်သူတို့ကဆက်ကြောသက်ဖြစ်တယ်ဖုန်းနေတားကြီးတယ်ကွန်ပျူတာတားကြီးတယ်ဂိမ်းနေတားဆိုတဲ့အခါမှာသူ့ရဲ့အတွေးခေါ်တွေ memory တွေကလည်းနည်းနည်းမှားယွင်းနေရတယ်လည်းရှိရဲ့အဲ့လိုရှိရခါအဲ့ဒါတွေကပြုမြင်ပြလိုက်တဲ့ခါကျသူကကောင်းသွားတယ်ပေါ့နော်ဆိုတော့နံပါတ်1ကတော့ရောင်ရမ်းကြီးကိုရှော့ချဖို့ကတော့အခြေခံလုပ်ကိုလုပ်ရမယ်ဒုတိယဆင်အောင်တဲ့အသက်ရှူလေးခြင်းကလုပ်ရမယ်တတိယဆင်ကတော့ခုနကကျွန်တော်ရှေ့မှာပြောရတဲ့အချက်နှစ်ချက်ကိုခံကောင်းစေတဲ့စေဝါတွေကိုခံကောင်းစေတဲ့နီးလန်းတွေအကုန်လုံးလုပ်ကြည့်လို့ရတယ်နောက်ဒုတိယချက်ကတော့ခန္ဓာကိုယ်အမြဲတမ်းရောင်ရမ်းကြီးကိုရှော့ချထားအဲ့ရောင်ရမ်းကြီးကိုအားပေးတဲ့စီဝါတွေပေါ့နော်ဥမာအဖြစ်ရှိဒီဘိုင်းတော့ဆိုလဲဆရာဖြိုးစုပြပြစုံပြောပြသွားတယ်ဥမာ enzyme တွေတို့အဲဒီနနွင်းတို့နော် MCD oil တို့နော်အဲအဲ့လိုဟာမျိုးတွေလဲဟိုဖြစ်ပြလို့ရတယ်နောက်ငါးကနေရတဲ့ငါးကြီးစီတွေပေါ့နော်ဥမာဆိုရင်ဒီမှာဆိုရင် powerful hack ရဲ့ EPDH ဆိုလို့ရှင်ကျွန်တော်လူအသက်ကြီးရွယ်တွေပြီးကြည့်တဲ့အခါမှာသူတို့ဒူးနာခါနာတွေတတ်တာဝါတယ်လို့ပြောအမှန်တော့ဒူးနာခါနာတတ်တာဝါတယ်ဆိုတာရောင်ရမ်းကြီးရောကြသွားတယ်အဲ့တော့ तू ကငါးကြီးစီကိုတောက်လိုက်တဲ့အခါမှာခန္ဓာကိုယ်မှာရှိနေတဲ့ရောင်ရမ်းကြီးကိုရှော့ချပေးမှာဘယ်ဟာမှမျက်နှာလိုက်ပြီးတော့ဟိုဟာတော့ရောင်ကြမယ်ဒီဟာရောင်မကြဘူးရှိမှာမဟုတ်အဲ့တော့အဲ့လိုရောင်ရမ်းကြီးကိုရှော့ချပေးတဲ့ဇေဝါတွေကိုတောက်ကိုခံကောင်းအောင်လုပ်အဲ့ထက်မှမှအထီရောက်ဆုံးတဲ့ငွေကုန်ကြီးကြမရှိလည်းမရှိဘူးအခုဒီ live fear နဲ့ချက်ချင်းထလုပ်လို့ရတာတော့တက်ရှူလေးခြင်းငံမယ်။နောက်ရေတွေပါလည်းမြန်မြန်တောက်ပေးရတယ်။အခါကျလို့ရှိရင်ခန္ဓာကိုယ်မှာရေဓာတ်ခန့်ချောင်းနေတဲ့ခါမှာ inflammation လို့ခေါ်တဲ့ရောင်ရမ်းခြင်းဖြစ်စဉ်ကမတက်တာပါဘူး။ inflammation subtype မဖြစ်ဘူးလို့ခေါ်တယ် subside မဖြစ်ဘူးလို့ခေါ်တယ်ပေါ့နော်။အဲ့ခါကျလို့ရှိရင်လည်းအမြဲတမ်းရောင်နေတယ်ဟိုတချို့ရေဆိုရှိရမှာအလကားနေနှာရေကြအလကားနေနှာခေါင်းပိတ်ဒါတူကူပြောင်းမှာတိမ်လုံးမဖျားသေးကိုကယင်ဖျားတယ်အဲ့လိုလိုမျိုးဆိုရင်တော့ဒီအသက်ရှင်လမ်းကြောင်းနဲ့ပတ်သက်တဲ့ပြဿနာရှိနေနိုင်တာပေါ့နော်။ဆိုတော့အဲ့ကိုခံကောင်းအောင်လို့ရောင်ရမ်းခြင်းကြောင်းအောင်လို့တက်ရှူလေးခြင်းငံနေလို့ဖြစ်ဆက်စာတွေအနေနဲ့တောက်ချင်တယ်ဆိုတော့ကျွန်တော်ကတော့ပြောသူကိုခံကောင်းစေတဲ့ဖြစ်ဆက်စာတွေရောင်ရမ်းကြီးကိုရှော့ချပြီးတဲ့ဖြစ်ဆက်စာတွေတောက်လို့ရတယ်ပို့ပြီးတော့ပြည့်စုံအောင်ပြောရမယ်ဆိုလို့ရှိရင်တော့ဒီကျွန်တော်တို့ကရှူလို့ရတယ်ပေါ့နော်ရှူလို့ရဆေးဘက်ဝင်ဒရပ်ပေါင်းတွေရှူလို့ရတယ်အဲ့ဒီထဲမှာမှဒီ natural medicine လို့ခေါ်တဲ့သဘာဝဆေးပညာမှာသုတေသနကြီးတစ်ခုလောက်ထားတယ်ဒီလို anosmia ကိုရစေတဲ့ virus ပိုးတွေကူးစက်ခံရတဲ့ခါမှာကိုဗစ်ပါဝင်တခြားသောဒီ respiratory tract ကနေဝင်တဲ့ပိုးတွေမှာဆိုရင်တော့ကျက်သွန်နီးပေါ့နော်ကျွန်တော်မိဖို့ကြောင့်မှရှိကျက်သွန်နီးကိုခြေလိုက်ရခြေလိုက်လို့ရှိရင်အဲ့ကျက်သွန်နီးကထွက်လာတဲ့အငွေ့ပေါ့နော်ကျက်သွန်နီးကမျက်စိပိုင်းတော့မှစူးရအဲ့အငွေ့ကိုကိုခံနိုင်တဲ့လောက်လေးပုံမှန်လေးရှူရှူပေးရတာဆိုအဲ့ဒီကျက်သွန်နီးရဲ့မှာပါတဲ့အဲ့ဒီသဘာဝဓာတ်ပေါင်းနေပေါ့နော်ဒီလိုအငွေ့ပြန်တဲ့ဓာတ်ပေါင်းတွေကဆေးဘက်ဝင်တယ်အဲ့ဒါတွေကရောင်ရမ်းခြင်းနဲ့လျှော့ချတယ်နောက်ပြီးခါကျလို့ရှိရင်ယောဂပိုးတွေလည်းသူကတည်စေနိုင်တဲ့ antiviral effect ရှိတယ်ဆီတော့သူတစ်ချက်ကုန်နှစ်ချက်ပြပေါ့ပတ်စံလည်းမကုန်ဘူးလောလောကူကူလည်းလုပ်လို့ရတယ်အဲ့ဒါလေးတော့ကြိုးစားကြည့်ပေါ့နော်ကြိုးစားကြည့်လို့မှမတက်တာဘူးဆိုတော့ဦးနာပြောသူတက်ကြွန်းလာတဲ့ဆရာဝန်တွေတော့တခြားပြသပြီးကုသမှုခံယူဖို့လိုပါတယ်ကဲဆရာရေးပြောထားတဲ့အချိန်မှာတော်တော်လေးပြည့်စုံတဲ့လောက်တော့ရှိပြီပေါ့နော်ဒါမှလည်းကိုဖြိုးဘက်ကနေပြီးတော့လည်းဟိုအထပ်ပြီးတော့ဖြည့်ပြုံးပြီးသွားပါပေါ့နော်ဟုတ်ကဲ့
ဟုတ်ကဲ့အနံ့ပြောက်တယ်အနံ့ပြောက်တယ်ဆိုတော့ဆရာရဲပြောတဲ့အထက်မှာကိုရဲပြောတဲ့အထက်မှာကျွန်တော်နှစ်ခုအရင်သဘောကျတာရှိတယ်အရင်သဘောကျတာရှိတယ်ဆိုတော့လူရဲစိတ်နဲ့ဆိုင်တယ်ပေါ့နော်စိတ်နဲ့ဆိုင်တယ်ဒါပေမဲ့စိတ်နဲ့မဆိုင်ခင်တော့ဖြစ်သွားကျွန်တော်ကဒီလူနာဘက်ကနေပြီးတော့ကျွန်တော်ဖြေပြောလေးပြောရတာပေါ့နော်ဖြေပြောလေးပြောရတာပေါ့အမေရိကန်တော့လေကျွန်တော်တို့မှာခံနိုင်ရင်အင်အားဆိုတာရှိတယ် resistance ဆိုတာရှိတယ်ဟုတ်ကဲ့resistance ဆိုတာရှိတယ်ဆိုတော့ဟိုကျွန်တော်တို့နလန်ထူလာခြင်းတိတ်မတူကြအောင်ဟုတ်ကဲ့မဖြစ်ဟိုကျွန်တော်လေ့ကျင့်ခန်းဆောက်လုပ်ခါစားကျွန်တော်အရန်220 230ဝါခါစားကျွန်တော်လေ့ကျင့်ခန်းလုပ်ပြီးသွားရင်2နာရီ3နာရီ4နာရီလောက်ထိနှုံးချိနေရမယ်ဟုတ်ဟုတ် resistance ပြန်မကောင်းဘူးပေါ့နော်ဒါပေမဲ့လေ့ကျင့်ခန်းလုပ်လာတာကောင်းလာတဲ့ခါကျတော့ပင်မန်းလာတိတ်မရှိတော့ဟုတ်ကဲ့ဆင်ဟုတ်ပင်မန်းလာတိတ်မရှိတော့ဆိုတော့ကျွန်တော်တို့ covid ကကျွန်တော်တို့လက်သီးနဲ့အလဲထိုးတာအလဲထိုးတဲ့အချိန်မှာအားရှိတဲ့ကောင်ကမြန်မြန်ထနိုင်တာပေါ့အားမရှိတဲ့ကောင်ကတော့နှင်းနှင်းထနိုင်တာပေါ့နော်အဲ့ဒါဆိုတော့တနည်းလောက်ကြီးမထနိုင်ဘူးဆိုတော့ရိုးရိုးစဉ်းစားလို့ရှိရင်သူ့ရဲ့ခုခံအားသူ့ရဲ့ခံနိုင်ရင်အား recovery rate ကတအားနည်းနေလားဒါပထမဆုံးကျွန်တော်တို့အရင်ဆုံးစဉ်းစားမယ့်အချက်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့အားပြည့်အောင်ရင်လောက်မှာပေါ့ energy metabolism ခုနကကျွန်တော်ပထမတစ်ပိုင်းမှာပြောခဲ့တယ်ဗျ energy metabolism ခုခံစွမ်းအောင်အရင်တင်း energy စွမ်းအရှင်အောင်ပြန်လောက်ပြီး inflammation short ချဒါပထမတစ်ပိုင်းပေါ့နော်ဒုတိယတစ်ပိုင်းကကြတော့ဆရာပြောသလိုစိတ်ပေါ့စိတ်ပေါ့ဆိုတော့တခါကျရင်စိတ်ကလည်းအရင်ထူးဆန်းနေသေးလားအရင်ထူးဆန်းနေဆိုတော့ဟိုပါပေါ့ကျွန်တော်တို့လက်ပြတ်ပြီးသွားလို့ရှိရင်လက်ကလေးရှိနေတယ်လို့သူအမှတ်နဲ့ like ကောက်နေတယ်လို့ပေါ့နော်တခါတခါကြလို့ရှိရင်တချို့လူတွေကလက်ပြတ်နေတယ်ဒါပေမဲ့ပစ္စည်းကောက်လိုက်ဆိုသူကောက်နေတယ်လို့သူထင်တယ်ပေါ့နော်သူပြတ်သွားတဲ့လက်နဲ့ပြန်ကောက်နေတယ်ထင်တယ်အဲ့ဒါကြတော့သူကောက်တာပေါ့သူစိတ်ကဖြစ်နေစိတ်ကနှုတ်ဆော်နေအဲ့လိုမျိုးပဲကျွန်တော်ရှိမှဒီမော်လမြန်ကအမတစ်ယောက်ရှိတယ်သူဆိုစိတ်ကန်းပုံမှန်ပြရတယ်နှစ်20လောက်လုံးဝအထင်မရှားနိုင်ဘူးဟင်းဆောက်လို့လည်းလုံးဝမရအောင်သူကဆန်ပြုတ်တော့ပဲတောက်နေရတာဟုတ်ကဲ့ကျွန်တော်ရှိမှစီကန်းလာပြတယ်လာပြတဲ့ခါတနှစ်လောက်နဲ့ပြန်စားနိုင်တယ်ပေါ့ဒါပေမဲ့သူကဒါစားပြီးသွားရင်ဒါဖြစ်မှာပဲလို့သူစိတ်ထဲမှာထင်တယ်ဟုတ်ထင်တယ်ဆိုတော့တစ်ခါတစ်ခါစားရင်ဘာမှမဖြစ်ဘူးတစ်ခါတစ်ခါစားရင်သူဖြစ်တယ်ပေါ့ဘယ်အချိန်မှဖြစ်လဲဆိုလို့ရှိရင်သူ့ကိုအရင်တော့ယောဂရှိတဲ့လူတွေနဲ့သူပြန်တွေ့တဲ့ခါကျရင်သူဖြစ်တယ်ဟုတ်သူကယောဂမရှိတဲ့လူနဲ့ပြန်မတွေ့လို့ရှိရင်တော့စားပြီးရင်အေးဆေးဆေးပဲခီးတွေပိုင်းထွက်အာအင်းလာလာစားโอเคအဆင်ပြေတယ်ခီးတက်တာတော့ကြောက်အောင်ပဲပြန်ရလို့ရှိရင်အေးအစားစားအောင်ပဲပြန်စားစားလို့မရတော့ဘူးအဲ့ကြတော့သူ့ကိုပြောရင်အမလေးချင်ငယ်တစ်ခုကိုလှုပ်ကြည့်ပါဆရာပြောရင်အသက်ရှူလေးချင်ငယ်ပေါ့ပေါ့လေးချင်ငယ်တစ်ခုကိုလှုပ်ကြည့်ပါဘာကြောင့်လဲဆိုလေးချင်ငယ်လှုပ်လို့ရှင်သူကအန်ဒိုဖင်ဟော်မုန်းထွက်တာ။နှစ်ပတ်လောက်ကောင်းအောင်လုပ်ရင်အဲ့အန်ဒိုဖင်ဟော်မုန်းကဟီးလင်းပါဝါရှိတယ်။ဒီကောဖြစ်သူကမန်ဒယ်ကိုဟိုကုတာပေါ့အဓိကအမဖြစ်ကျွန်တော်တရားထိုင်နေပဲလှုပ်လို့ဒါနှစ်ပတ်သုံးပတ်လောက်ကြောရင်ပါစစ်စတန်ဖြစ်ရမှာပေါ့နော်ဇွဲတော့ရှိရမှာပေါ့နော်အဲ့ဇွဲရှိရှိနဲ့လှုပ်လို့ရှင်သူကအန်ဒိုဖင်ဟော်မုန်းထွက်တယ်လို့ပဲလေးချင်ငယ်ကိုလည်းနှစ်ပတ်လောက်တည်တည်ချာလုပ်မယ်ဆိုသူကအန်ဒိုဖင်ဟော်မုန်းထွက်လာတယ်ထွက်လာတဲ့ခါကျလို့ရှင်လို healing ပါမှာပေးတယ်အဓိကတော့စိတ်ပေါ့နော်ဟုတ်ကဲ့အဓိကတော့လေ့ကျင့်ခန်းလုပ်ပေါ့လေ့ကျင့်ခန်းလုပ်ဆိုတော့ကျွန်တော်လေ့ကျင့်ခန်းလုပ်ခိုင်းတာနောက်တစ်ခုရှိသေးတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ကိုခန္ဓာတွေကိုအရေးပြားလေ့ကျင့်ခန်းလုပ်တဲ့သူရဲ့အရေးပြားနဲ့လေ့ကျင့်ခန်းမလုပ်တဲ့သူရဲ့အရေးပြားနဲ့ကွာအောင်ပါတယ်ဟောဟုတ်ကဲ့ကျွန်တော်တို့စားသမျှအစားအစာတွေရပြီဒီပေါ့နော်ဟိုစံကြည်ပြင်သွေးကြောင်း capillary တွေထိရောက်နိုင်တာပေါ့တွန်းပို့နိုင်တာအာဟာရအောင်တွန်းပို့နိုင်တာလေ့ကျင့်ခန်းပဲရှိတယ်อ๋อโอเคซะเนาะอ่ะสอลีจิงเงินแม่ชื่อเลยสอลีจิงเงินลงไล่ด้วยရှင်อ้าตาหีอ่ะเราปูไปแล้วกรุ๊ปขึ้นมาอ่ะเพราะだแม้ลีจิงเงินจีนกูตั้วไปแล้วเฮ้ตุอ้าตาหีไม่หล่าอูตุอ้าตาหีไม่หล่าอูตะชั่วเลยอ่ะมาเซ็งนี่อจีนี่เว้ยดิไม่หล่าอูตั้วเปียวเนี่ยตุอ่ะอินฟลามเมชั่นนี่อายไปบ้าจังเลยตุสตีรอยด์ตองนี่เลยดิอ๋อวิ่งป้าในคามาตุเทสโทสเตอโรนนี่ตองนี่ไอ้เจ้าลงရှင်เนาะลีจิงเงินลงทาไปอ้าตาหีสุบเป็ดนี่เลยตั้วเปียวลงไม่เอาดิปုံมันอาภิษฎปုံมันลีจิงเงินลงนี่เลยว่าแล้วหล่านี่ห่าเว้ยตั้วว้าจินว้ามั้ยเป่งจินเป่งมั้ยตั้วตุอ้าตาหีอ่ะสุบเปียดาขึ้นมาဟိုတချို့လူတွေကပြောကြတယ်ဂျီတွန်းနဲ့ကောင်းတယ်ပေါ့နော်။သူကချွေးထွက်ပြီးသွားလို့ရှင်ဂျီတွန်းကိုကောင်းတယ်ပေါ့နော်။ဂျီတွေဘာတွေကျက်သွားတယ်အဲကြောင့်သူကလှရဲလို့ထင်တာပေါ့နော်။ဟုတ်ကဲ့။အဲဆိုလေ့ကျင့်ခန်းလေးလည်းလှုပ်ကြည့်လိုက်။လှုပ်ကြည့်လိုက်လို့ရှင်အန်ဒိုဖင်လေးလည်းထွက်လာလိမ့်မယ်။ပြီးသွားလို့ရှင်နောက်တစ်ခါကျတော့ဟိုဘယ်လိုပြောမလဲစိတ်ကိုလည်းကုသနိုင်မယ်။ပြီးတော့ဒီအရေးဟိုအစိတ်ပိုင်းတိတိလေးအထိပေါ့နော်။သူတို့အဟာရရောက်တဲ့အခါမှာဟီးလင်းပါဝါပိုကောင်းတာပေါ့။နောက်တစ်ချက်ကျွန်တော်တို့ပြင်နေတဲ့ချက်ရှိတယ်အဲကုန်ပြ။ဩ။အဲကုန်ပြဆိုတော့ကျွန်တော်ကဟိုပေါ့နော်ကျွန်တော်တို့ဟိုနေတော့နှစ်လပိုင်းတော့ကျွန်တော်ဒီကိုပြန်လာတယ်မြန်မာပြည်ကနေပြီးတော့အဲ့ချိန်တော့သူက Omicron virus ကတအားဆိုးနေတဲ့အချိန်မှာကျွန်တော်တို့ quarantine ဆေးရုံဝင်ရတယ်ဆေးရုံဝင်ရတဲ့အခါမှာသူကအများနဲ့ကျွန်တော်နှာစီးနေနှာခေါင်းကနှာစီးနေနှာစီးနဲ့နှာစီးကဘယ်လိုမှလုံးလို့မရတော့ဘူးအဲ့တုန်းကဆေးရတာကိုပထမတည်းရဆို day 1တို့ day 3တို့ day 10တို့ day 9တို့ဆေးရတာကိုစစ်ပြီးတော့မှအဲ့ကြမှာ negative ဖြစ်မှာပဲကျွန်တော်အိမ်ပြန်လို့ရတာအဲ့ဆိုအရန်ဆိုးရင်ညာအဲ့ကြတော့ကျွန်တော်တို့ဟိုဘက်ကနေပြီးတော့ဆောင်းမွေးဖြစ်တော့ပြန်လာအဲ့ professor ရှင်အများနဲ့ email နဲ့ပို့တယ်ဆရာကျွန်တော် covid ကူးပြီလားမသိဘူးပေါ့နော်အဲ့လိုမျိုးဆိုမဟုတ်ဘူး aircon တစ်ချက်ကြီး aircon မှာဆိုလို့ရှိရင်သူက sick breathing syndrome သာရှိတယ်
ตัวที่แอร์ก็มาชื่อแฟนแกสติ้งอะไรวะชูมีเนี่ยคำว่าอินฟลามเมชันมีอะไรเช่นเนี่ยโอเคอ่ะสรุปแต่เช้าเนี่ยรีคัฟเวอรี่เพียงนี้เป็นดีกว่าอินฟลามเมชันจะอันนี้ลุ้นเลยรีคัฟเวอรี่ยังจะได้อ่ะสรุปแอร์ก็เลยจะเช็คซิ่งหมดเนาะดีที่ปูเราเช่นเสียเยอะเยอะเลยว่าอีบีดีเอชีรีบาร์เรดีเฟชฟ้าต้องอย่างที่มันร้องปังเท่อ่ะเนี่ยตะคุณเราลุยอะไรเด็ดละซูบาร์เอ็นยู ซูบาร์มีว่าเอเดอร์เบอร์รี่บาร์เลยแต่เสียเยอะแล้วแต่เสียพอมีลาเบ็ดเนี่ยจะต้องเทนอะไรมาเอาเนาะเอเดอร์เบอร์รี่บาร์เลยเอเดอร์เบอร์รี่บาร์เลยสิครับจะนึกว่าโอ้เสียเยอะแต่ขาดเยอะๆเลยว่าเนี่ยบีร้องอามาดิเอาเยอะแต่มีดีตัวเองก็ขนาดตัวเองพยายามเปลี่ยนเปลี่ยนเนี่ยนี่ตัวเองนั่นลงก็เนี่ยไปยาวไปยาวไปยาวไปคุณลงก็เดี๋ยวพวกนี้เรียนรู้ในเส้นพิธีเลยพยายามเปลี่ยนเลยเปลี่ยนเลยครับเนาะตัวเรียนอธิการเชื่อ respiratory infection เอเดอร์เบอร์รี่ก็ตัวเดียวชูแกนนี่เนี่ยบีเดียวเนาะตัวงงซีเนี่ยลีเนี่ยบีเดียวไอเอเดอร์เบอร์รี่ก็ชาวแพทย์จีโร่ respiratory infection แบบยังก้องนั่นด้วยอ่ะเลยแต่เสียเยอะเลยติดชาวเยอะๆทารุดีพาวฟูลเฮปการ์เลยโอดีดีฟอร์มิลาอย่างก้องเลยสุดที่ดีดีเอเดอร์เบอร์รี่ก็บางส่วนไปแล้วภาษีต้องเลยมีเราไม่ทารุภาษีต้องเลยมีเราเนาะแต่มองมาแล้วเช่นเสียเยอะสิ่งกูจริงๆเราเลยสิ่งที่เอาเงินมาเปล่าเนี่ยเงินเนาะ ฮาร์เวิร์ดได้ไหมจันโรยังเล่าไหมฮาร์เวิร์ดมาดูนิวโปรเดนนี่เนี่ยอินเดียเจนเซ่เนาะแกนะเนาะทัพโอลาปีอัศวะแกนะบริการเลสราโรจันโรยเลดีเลยเสียงยังเลดีเลยดาร์อินเดียเจนเซ่เจนเซ่ก็กองกองหมดเนาะโอ้เดียวกันละกองกองเองดาร์ส่วนใหญ่ส่งซีไปเนาะอะไรมีแบบตัวกล้ามีมาเอ็กซ์ลับีมาทั้งกองส่งไปสอริงเอาแบบซูซูว่าแบงเอาไหมตัวไม่ต้องเกี่ยวอินเดียมาสรุปเช่นได้อินเดียเจนเซ่ก็กองส่งไป เนี่ยมีอันท่ากูพิมพ์มาละดีใจมากมาเซฟเช่นนี้ไม่สูดเช่นอะไรซึ่งอย่างสิ่งที่เราได้รับโปรกองตัวหมดเนาะยกระดับชาวพุทธกองตัวหมดไหนไหมจะรู้เส้นทางมาหรอดีเส้นนี้มีเวลาอย่างไรเส้นจังเลยเช่นไหนเนี่ยเราได้ชะกันจะรอเนี่ยบ่เนาะลิ้นกันเราพูดได้เลยดีรับเนี่ยไว้แล้วเนาะน่าสมมติเต็มเราเองก็เลยมันมีเดมปิ้งกางอุ้งเลยมันมีเดมเนาะกางว่าเราปมมาเช่นนั้นเนาะชุดดีบาร์เลยแฟนเกตตีบาร์เลยอันนี้เนี่ยอินฟลักโอ้ดีแฟนเก
အမျိုးလေးတော့မဆိုးဘူးပေါ့နော်အဲ့ဒါပဲကြီးကြတော့အဲ့ဒါစေးတောက်တာရှားတာပေါ့နော်မလွယ်ဘူးလို့ပြောတော့စေးနေနေကလည်းစေးလက်တိတ်မကြည့်ဘူးဆိုတော့အဲ့ဒါပဲကြီးပါတယ်ဖြစ်ဆက်စားလည်းတော့ရှားတယ်ဟိုတိတန့်လာတော့လာပါတယ်ဒါပေမဲ့တိတ်မသွင်းဘူးပေါ့နော်ဆိုစုပါအမျိုးကဆရာပြောသလိုဆိုကျွန်တော်တို့ဆိုလေဖုန်ကြီးပါကြီးကတ်တာပေါ့နော်ဆရာတို့ဖျားကြီးဆိုအမြဲတမ်းနာစီချောင်းစုဖြစ
bani lo mono. Okay, jadi tu cuma siapa yang beli. Kalau beli ni, so ibu kau memang nak cina pih pih orang mono. Siapa lo orang mono? Jadi tu cuma siapa yang beli, ok, siapa pih pih orang mono. Okay, pih jauh ni siapa ni orang jadi cuma le. Aku salah beli, awak siapa? Gopio bebo no, pih jauh iba, awak Hindi dasing so le kau ngah. วิธีอะไรบ้างอาชีพการต้องทำให้พิเศษสารีกูต้องมีแรงงานในเราชีวิตบีที่จะน่ากันเลยเสียอีกที่ทำให้สิ่งต่างๆตอนนี้ตลอดสวยตลอดตอนนี้ชีวิตบ้านเราคือโควิดกาลาเลยพี่บีสโรเลยอาจจะน้องกูชอบตัวเต็มลาบ้านเราที่ทำให้สตัวตัวยามาลาเลยตัวอารมณ์มีทำอะไรโอเคเยอะสองคนพี่เมื่อสิ่งเนาะมาต้องรู้เลยยังไงเนาะมาต้องรู้เลยยังไงเดี๋ยวมีก้อนก้อนเช่นตะคุบพี่ยามาบอกแต่เมื่อมาต้องรู้เลยยังไงสิ่งเช่น ไปทำเป็นสิ่งบ้าจังต่อเลยไปนี่ก็ซีดิซิงส์อะไรก็ยังว่ากูเป็นตัวอ่ะแต่อ่านในเมจิเกเรอุสานีไปทำเป็นดีเอไปทำเป็นซีเอซิงเอโบนะไปทำเป็นดีเนี่ยไปทำเป็นซีเนี่ยเชนลูเชนเอามาซีอุสยามันเนี่ยจะต้องมีอะไรพิจารณาไปทำเลยสุดท้ายวัตถุสารเป็นเพียงแต่จะจำลูกยังมีอาตัดตีเป้าโบนะจันนโรยังว่าสุดท้ายดอกจันนโรซีจังแต่ขาซาสุดยังอามาดอกเคนนาจอดเต็มเลยแต่ชาร์ฟโปรเฟสเซอร์เลยเต็มเลยโบไอ้มาโปรเฟสเซอร์ยังกูมีเลยแ
ဒါပေမဲ့အဲ့လိုမျိုးတော့လည်းမဟုတ်ဘူး။ဗိုက်တာမင် C က
အရင်များသွားတဲ့ခါကျရင်အိုဗာဒိုးဖြစ်သွားတဲ့ခါကျရင်တချို့သွေးရောဂါရှိတဲ့လူတွေကသွေးနှုန်းပေါက်ကွယ်တော့များတယ်။အမှပြည့်စစ်ပြည့်ပြီးပေရှင့်တွေမှာဖြစ်နိုင်နေတဲ့ဆိုရယ်ဟိုသူတို့ပျော်ဟောကြားချက်တွေရှိတယ်။ဟုတ်ကဲ့။အဲနောက်တစ်ခါကျတော့ဒီဗိုက်တာမင် C တွေအရင်တောင်းရင်တော့အဲမှပြည့်ကျွန်တော်ဆိုဗိုက်တာမင် C လူတွေနေကျွန်တော်ဗိုက်တာမင် C ဖန်မဟုတ်တော့ဗိုက်တာမင် C မတောက်ဘူး
ကျွန်တော်တို့ကိုယ်ကတပြင်းပြင်းလာတာလေမြင်လာတော့ဗိုက်တာမင်စီဖန်ဟုတ်တယ်ကျွန်တော်ဗိုက်တာမင်စီမတောက်ဘူးအဲ့တော့ကျွန်တော်အမြဲတဖြစ်တယ်နောက်ပိုင်းတော့ဗိုက်တာမင်စီကိုကျွန်တော်တောက်ကြည့်ပါတယ်ဟုတ်မှတ်ပြီကျွန်တော်ဆိုလို့ရှိရင်ဒီတွားပြဿနာအကြောင်းကျွန်တော်တောက်တယ်လက်ခံတယ်တချို့တွေကအတိုင်းအလှကျွန်တော်ဗိုက်တာမင်စီယူတောက်တယ်ဒါလက်ခံတယ်ဒါပေမဲ့ဗိုက်တာမင်စီကိုဘာက
ဟိုကျွန်တော်နားလေတလောက်ပြောလို့ရှင်တော့ကျွန်တော်ငယ်ငယ်တော့တင်ခဲ့ရတယ်ဆေးပညာနည်းအတိုင်းနည်းနားလေတလောက်ပြောရင်တော့ကျွန်တော်တို့ဆေးဖြစ်စီမှုရှိတယ်ဆေးဖြစ်စီမှုအရင်ပြင်းထန်ရင်ကာလာတူဆေးဖြစ်စီမှုအရင်ပြင်းထန်ဗိုက်တာမင်စီအရင်ဆွဲနေဟုတ်ကဲ့သူကဘာလို့လဲဆိုလို့ရှင်အဲကြောင့်လို့ရှင်သူကအမိုင်နိုအက်ဆစ်တင်လို့ဘာဖြစ် NAC တို့เนาะပြီးရင်ဟိုအခုဟိုနာမည်ကြီးတာအဖလိုက်ဟိုဆော်ရီအဲဟိုနေမော့ NAC တို့เนาะအဂလူတမင်းတို့နောက်တစ်ခါကျတော့အခုအယ်ဂန်ဒီဒင်းတို့เนาะဒါတွေကကျတော့ဒီလောင်တန်စတရက်ဖိုကနက်ရှင်တွေမှာဆိုလို့ရှင်ဒီကောင်လောကအသုံးဝင်တယ်ဟုတ်ကဲ့ဟိုဗီတာမင်စီကတော့ဟိုရေဟိုရေတူကာလမှာသူတို့အသုံးဝင်နေပြီးကြီးတာပေါ့เนาะမတောင့်နေလို့မပြောဘူးဒါပေမဲ့ရှော့တောက်လို့တော့ရပြီမတောင့်ချင်တဲ့ခ
solution ဒါတောက်လို့ရတာပဲတချို့တွေနှားတင်တဲ့ solution နဲ့တောက်ပေါ့အရင်သေးကောင်းတဲ့ vitamin D တောက်ပေါ့နော်အဲတောက်လို့ရတာပဲသူကမင်းကတော့ vitamin C ကကျွန်တော်စဉ်းစားကြည့်တယ်လူတွေမှာတောက်နေရတာနော်တိရစ္ဆာန်တွေမှာ vitamin C ကတောက်ဖို့သိပ်မလို့ဘာကြောင့်လဲဆိုတော့ glucose ကနေပြီးတော့ vitamin C ဖန်တီးနိုင်တယ်ဟုတ်ကဲ့ဆရာစိတ်တကောင်ပေါ့နော်စိတ်တကောင်ဟာ vitamin C 1000လောက်ကိုဖန်တီးနိုင်တယ်ပေါ့နော် glucose molecule ကနေတရက်ကိုပေါ့နော်ဒါဆိုတော့ဟိုလူတွေကမဖန်တီးနိုင်ဘူးဆိုတော့သူကပြောတာကကျတော့ဒါ Aiden Loss လို့ပြောတယ်သူကအေးအရင်တော့ Aiden ဟို Aiden ဥယျာဉ်ရှိတယ်ပေါ့နော်သူက Aiden နဲ့ Awa ရှိတော့အဲ့ချိန်တော့ဖျားသခင်စကားအောင်နားထောင်တဲ့အချိန်တော့သူကဖန်တီးနိုင်တယ်ပေါ့သူကဖျားသခင်အပြစ်ပြုမိတော့သူကအဲ့ Aiden ဥယျာဉ်ကိုမောင်းချခံရတဲ့နောက်ပိုင်းပါအဲ့ဆွင့်ကမရှိတော့ဘူးပေါ့မရှိတော့တဲ့အခါမှာတောက်တောက်ရတယ်ပေါ့နော်အခုစေးတစ်ခုအနေနဲ့ရောင်းကောင်းနေတယ်ပေါ့နော်အဲ့ကြောင့်မို့ဟိုဒီသွားပြဿနာမရှိဘူးပေါ့နော်အရေးပြဿနာမရှိသဖုံးပြတာမရှိဘူး Vitamin C ရဲ့ကောင်းကျိုးဟာတောက်တဲ့နဲ့ indication တခုမရှိဘူးပေါ့နော်တမက်ချက်တခုမရှိဘူးဆိုရင်တော့ကျွန်တော်ကတော့ short chain short တောက်လို့ရတယ်900ပုံမှန်လေးဟိုမှာဖျားနာမှာပဲတောက်ချင်တယ်တောက်ရေရှည်တောက်လို့ရှိရင်တော့လေစီးကြောက်တယ်လို့ဘာလို့ပါတော့ဒုတ်ထန်တာထန်ပြောရမယ်ကိစ္စတွေပဲဟိုဒါတွေကတော့ဟိုတင်ချင်တယ်တင်မတင်ချင်တယ်မတင်ဘူးပေါ့နော်သူတို့ theory က valid မဖြစ်တာတွေလည်းအများကြီးပဲအဲ့ဒါဆိုတော့ vitamin C ကို short တောက်လို့ရတယ်မတောက်ချင်လည်းရတယ်ဒါပေမဲ့အဲမကြမ်းပါဘူးယောဂဖြစ်ပြီးဖျားပြီနာပြီဆိုလို့ရှိရင်တော့တောက်ဖို့တော့လိုမယ်ဒါကတော့ကျွန်တော်ထင်တာပြောကျွန်တော်ပြောတာပေါ့နော်ဆရာအနေနဲ့ဘာအမြန်ထပ်ဖြစ်ပြောခြင်းလဲဟုတ်ကဲ့ပါဘာပြောခြင်းလဲဆိုတော့ဆရာဖြူပြောတော့ဟိုအကုန်လုံးနားလဲပေါ့နော်ပြည်လဲပြည်ဆုံးတော့ဟိုကျွန်တော်ကလည်းဆရာရဲ့ပြီးခဲ့တဲ့လာမှာဒီဗီတာမင် C နဲ့ပတ်သက်တဲ့ဆောင်းဟိုပေါ့ဘယ်လိုခေါ်မလဲမြန်မာလိုဆိုရင်တော့စာတန်းလေးတစ်ခုပြုစုထားတာပေါ့နော်ပြုစုထားတော့ကျွန်တော်ကဒီဟိုဟာပေါ့ဟိုကလီငယ်ကြီးပေါ့နော်ဒီ preschool လို့ခေါ်တာမြန်မာလိုဆိုမူဂျူသွားတဲ့အရွယ်ပေါ့အဲ့ဒီအရွယ်နဲ့ပတ်သက်တဲ့စာတန်းကိုဒီဗီတာမင် C စားတာမစားတာနဲ့ခလီးတွေမှာတုပ်ကွေးဖြစ်တာမဖြစ်တာနဲ့လေ့လာတဲ့စာတန်းပေါ့အဲ့တော့အဲ့ဒါမှာလိုဒိုရှင်းမဲ့ပြောရမယ်ဆိုရင်ဘာတွေ့ရှိချက်ရှိလဲဆိုတော့ဗီတာမင် C ကိုလုံလုံလောက်လောက်စားတဲ့သူပေါ့နော်အားစေးတောက်တာလည်းဖြစ်ရင်ဖြစ်မယ်ဗီတာမင် C ကျော်ရတဲ့အစားတောက်ချင်းနဲ့အသီးနှံတွေစားတာလည်းဖြစ်ရင်ဖြစ်မယ်အဲ့လိုစားတဲ့ခလီးတွေအားတဲ့မစားတဲ့ခလီးတွေပေါ့နော်စားတော့စားတယ်ဒါမှမဟုတ်လေလုံလုံလောက်မစားတဲ့ခလီးတွေနဲ့လုံလုံလောက်စားတဲ့ခလီးတွေနဲ့နှစ်ဖွဲ့ကိုရှင်းလိုက်တဲ့အခါမှာဘာသွားတွေ့ရလဲဆိုတော့ဗီတာမင် C လုံလုံလောက်စားပေမဲ့လေတုပ်ကွေးလုံးဝမဖြစ်တာတော့မဟုတ်ဘူးပေါ့တနည်းအားဖြင့်ဗီတာမင် C သည်တုပ်ကွေးကိုမကာကွယ်နိုင်ဘူးဒါပေမဲ့ဘာအကျိုးကျေးဇူးကြီးကြီးမားမားတစ်ခုသွားတွေ့ရလဲဆိုတော့တုပ်ကွေးဖြစ်ရင်တော့အရန်မြန်မြန်ပြန်ကောင်းတယ်ဗီတာမင် C လုံလောက်နေတဲ့ခလီးငယ်သည်သို့မဟုတ်ဗီတာမင် C လုံလောက်နေလူကြီးမှလည်းဒီ theory ကအတူတူပဲပေါ့နော်ဗီတာမင် C ပြည့်ဝနေတဲ့လူတစ်ယောက်သည်သို့မဟုတ်ဗီတာမင် C ကိုလုံလောက်အောင်စားတဲ့ပုံကိုသည်အဲတုပ်ကွေးဖြစ်လို့ရှိရင်မြန်မြန်ပြန်ကောင်းတယ်မြန်မြန်ပြန်ကောင်းတယ်ဆိုတာယောဂလက္ခဏာလည်းအရန်တက်တာတယ်ဟိုတအားကြိုက်ခဲဖျားနာတာတွေတိတ်မဖြစ်ဘူးယောဂဖြစ်စင်ပေါ့နော်ယောဂဖြစ်စင်ကလည်းအရန်တူရဲဆိုတာကိုတော့တော့တွေ့ရတယ်ပေါ့နော်တွေ့ရတဲ့ခါကျတော့အဲ့တော့ကျွန်တော်တို့ကဟုတ်ပြီဒါဆိုရင်ဒီအမေတွေကဒီမူဂျိုရွယ်ကလေးတွေကိုဗီတာမင် C ဘယ်လိုကျွေးလဲမကျွေးလဲဆိုပြီးကျွန်တော်တို့က
ตีบ่มีย่าบ่มีแค่จังเราไม่ได้ตามมันปกโกซิบิญญาชิบ่ฮู้เด้ดูดิผิดเด้ด้วยตรุบ่วิตามินซีอูตีจินเลยติมันบ่ตีจินเลยบ่ดูซิบิลโลรอลูเรียรอจ้าปูจ้าดาบ่เนาะไอ้ขาจังเราบ่ลุออกเลยซะวิตามินซีฟู้ดส์บ่ตะเนี่ยบิวิตามินซีคอนเทนนิ่งฟู้ดวิตามินซีริชฟู้ดส์บ่วิตามินซีจั่ววาดอาหารนี่เนี่ยจังเราอตีดิโอซัมเปิลยูอ่ะเลยอยู่ภิแล้วสอจี้เหยคามาตะคาจังเราบ่เปลี่ยนลีลาเลยซะจังเราไหนไงเนี่ยอตีซี้กว่าบ
fruit market go lila lila saudo emma yoga bida pinya shin diao ga yi tha ro ho myanmar pi ma so lo shin ta nit pat long bo no ta nit pat long ya a ti di bo ai a phe ti di le ai ta nit pat long ya a ti di de ma ma phe ti di myanmar pi ma a sa mya so ma apples lo kho le pan ti lo na na ti lo phi chang ga byo ti lo no da ai ba de bo no ma malaga ti le ba de sa pi ti ba de sa ta phin bo no now hindi hin ywet di so le ma chin daw nya ဟိုမ ှာပေါ့เนาะအရွက်ကြော်တပွဲပေါ့ဒါမှမုံလောင်းကြီးတုံးအဲ့ထက်မှာလေဗီတာမင်စီကထိုက်တဲ့တဲ့တော့ပါတယ်ပါတဲ့ခါကျတော့အဲ့လိုစားနေရပေါ့เนาะကျွန်တော်တို့ကတနေ့အိမ်ရောက်တဲ့ခါမှာဟိုကျွန်တော်တို့ TV ထဲမှာကြည့်ရဆိုပေါ့เนาะလိမ်မော်သီးတလုံးကိုဂျင်ကပြန်လာတဲ့ချိန်ဒါမှမဟုတ်ရုံကပြန်လာတဲ့ချိန်မှာလိမ်မော်သီးတလုံးကိုညှစ်လိုက်ပြီးတော့ဒါမှမဟုတ်ဘလန်ဒါနဲ့ထည့်ပြီးတော့ဖျော်တောက်လိုက်ပြီးဆိုရင်အဲ့ဒါလူတယောက်တည်းလိုအပ်တဲ့ဗီတာမင်စီလိုအပ်ချက်ကပြည့်စုံသွားပြီပြည့်စုံသွားပြီဥမာကျွန်တော်ဆိုရင်ဆရာဖြိုးကလည်းသူ့အတွေ့အကြုံပြပါဆိုကျွန်တော်အတွေ့အကြုံကျွန်တော်ပြပါမယ်ကျွန်တော်ကအသီးနှံတို့ဟင်းသီးဟင်းရွက်တို့အမတန်ကြိုက်တဲ့လူတယောက်ဖြစ်တယ်ဒါပေမဲ့ကျွန်တော်ဗီတာမင်စီအားသီးတောက်တယ်ဘာလို့တောက်လဲဆိုလို့ရှိရင်နေတိုင်းအသီးရွက်ကမစားပြတဲ့နေ့တွေရှိတယ်။စူးစားပြီးစားတဲ့အိမ်မှာလည်းဟင်းသီးညွှန်ရင်ချက်တဲ့အသီးနှံတွေပြင်ထားမယ်။အဲ့လိုမစားပြတဲ့နေ့တွေဆိုတောက်တယ်နံပါတ်၁။ဒုတိယချက်ကတော့တုတ်ကွေးတွေတအားပေါ်လာတဲ့ကာလမှာဆိုကျွန်တော်တို့ကလူနာတွေနဲ့အမြဲတမ်းစီကန်းထိုင်နေထိတွေ့နေရတဲ့သူတွေဖြစ်တဲ့အတွက်လူနာတွေချက်ယောဂပိုကုဆတ်ခွင့်ရဆရာဝန်တွေကတခြားလူတွေထက်စားပုံများတယ်။ဘာလို့ကျွန်တော်တို့ကတုတ်ကွေးဖျားနာလူနာတွေအများကြီးကြည့်နေရအောင်။အဲ့ခါကျအဲ့လိုကာလတွေဆိုတောက်တယ်။နောက်အပြင်သွားရတယ်ပေါ့နော်ကျွန်တော်တို့ဟိုမှာလူချားတဲ့သွားရတယ်မင်္ဂလာဆောင်တွေသွားရတယ်ဟော့ပြောပွဲတွေသွားရတယ်လူများနဲ့ထိတွေ့တဲ့နေ့တွေဆိုလည်းကျွန်တော်တောက်တယ်ပေါ့နော်အဲ့အဲ့လိုမျိုးပေါ့အများအပြားကခုနဆရာဖြူပြောသွားသလိုရေဒီမိတ်ဆွေမေးသလိုရေ1000 mg တော့တောက်တဲ့ကာလတခုကြာလာပြီဆိုတော့ပြန်လျှော့ဖို့လိုတယ်နောက်ကိုကခုနကျွန်တော်ပြောသလိုအသီးရွက်တွေစားပြစ်တယ်အသီးနှံတွေစားပြစ်နေတယ်ဆိုလို့ရှိရင်တော့တနည်းကို900လောက်ကတော်ပဲ900ထက်တော့ပိုမတောက်သင့်ဘူးတကယ်လို့1000မှတောက်ချင်တယ်ဆိုရင်နေ့ရက်ချတစ်ခါတောက်တာတို့ပိတ်ရက်တွေကြာမှတောက်တာတို့နောက်ကျွန်တော်လုပ်သလိုမျိုးဒီပေါ့နော်ဟိုအပြင်သွားတဲ့ရက်တို့တုတ်ကွေးဖျားနာတွေအဖြစ်များတဲ့ရက်ကြာမှတောက်တာမျိုးလုပ်သင့်တယ်နောက်တစ်ချက်ကဒီမိတ်ဆွေရဲ့ပြဿနာပေါ့နော်သူဗီတာမင်စီကိုဖျက်မယ်ဆိုရင်တော့မဆရာဝန်နဲ့တိုင်ပင်ပြီးမှဖျက်တင်တယ်ဘာကြောင့်လဲဆိုတော့သူ့တည်တနာအကြီးတစ်ခုရှိတယ်ဒီစိပညာဆိုင်ရာပြဋ္ဌာန်းစာအုပ်ထဲမှာဆိုတိကျအောင်ရေးထားတယ်ဗီတာမင်စီ high dose ပေါ့အခု 1000 mg ဒီ high dose လို့ပြောလို့ရတယ်တနေ့ကို 1000 mg တောက်နေတော့သူတယောက်ဒီဗီတာမင်စီအားစေးကိုဖျက်မယ်ပေါ့နော်ဒါကသူကစေးအနေနဲ့ supplementation တောက်တာဖျက်မယ်ဆိုရင်ဆရာဝန်နဲ့အရင်တိုင်ပင်ရမယ်ဘာကြောင့်လဲဆိုတော့ရုတ်တရက်ဖျက်လိုက်လို့ရှင်ကျွန်တော်တို့သွေးထဲမှာရှိတဲ့ဗီတာမင်စီပမာဏကျွန်တော်တို့အပြင်ကနေပါဇက်ထဲကိုထည့်တဲ့စေးသုံးဖို့အစားအစာရတဲ့ dietary intake ခေါ်တာပေါ့အဲ့ဒါပေါ့မှီခိုးနေတာအဲ့တော့ဗီတာမင်စီကိုရုတ်တရက်ဖျက်ချလိုက်လို့ရှင်သွေးထဲမှာရှိတဲ့ဗီတာမင်စီပမာဏရုတ်တရက်ဝုန်းသူထိုးကျသွားပြီးတဲ့ခါကျခုနဆရာဖြိုးပြောသလိုသဖုံးတွေသွေးယူလာတတ်တယ်အရေပြားတွေသွေးကြည့်ဥလာတတ်တယ်အနာတွေဖြစ်ရင်မကျက်ဖြစ်တယ်အဲ့တော့သူကဘာလုပ်ရမလဲဆိုတော့ဖြည်းစီလျှော့ရမယ်အဲ့တော့ဗီတာမင်စီ1000ကို2ရက်ချတော့2ရက်ချတော့တဲ့ချိန်မှာမတောက်တဲ့ရက်တွေမှာလည်းချင်းတဲ့အသီးနှံတွေစားပစ်တယ်နဲ့အဲ့လိုမျိုးနဲ့ short ပြီးတော့ကိုကလည်းအသီးနှံတွေစားပစ်တဲ့ဗီတာမင်စီကြွယ်ဝအစားအသောက်တွေစားပစ်နေတယ်ဆိုရင်တော့အားစေးကိုတစ်ခါတလေပဲကုတာမျိုးကတော့ပိုကောင်းလိမ့်မယ်။နောက်ကျွန်တော်တိထားတဲ့အိုက်ကုနာကျွန်တော်ကလေးရည်နဲ့ပတ်သက်ပြီးမူဂျူကလေးရည်နဲ့စာတမ်းပြုစုတော့ဒီဗီတာမင်စီဒီကြောက်တယ်စီလားပေါ့နော်ဒီမေးခွန်းကတော့တော်လေးအရေးကြီးတယ်။အဲ့တော့အခုနောက်ဆုံးအထိတွေ့ရှိချက်တွေကတော့အဲ့ဒီကြောက်တယ်စီတယ်ဆိုတဲ့positive effect ပေါ့နော်ဗီတာမင်စီတွေလွန်ကဲသွားလို့ဗီတာမင်စီတွေတောက်တာများသွားလို့ကြောက်လန့်ပြီးကိုဗစ်ဖြစ်မှကြောက်ပြီးတေမာကြောက်ပြီးတောက်လိုက်လို့အဲတော့ကျမ်းမာခြင်းလို့တောက်လို့ဘလို့ကြောင့်မတောက်တော့ပေါ့နော်လွန်ကဲသွားရင်ကြောက်တယ်ရဲဆိုတဲ့တွေ့ရှိချက်ကတော့တော်တော်နည်းတယ်တဲ့နော်ဗီတာမင်စီကတော့ဒုတန်တာထန်းဒုတန်တာထန်းပြောရတာတိတ်မရှိဘူးပေါ့ဒါပေမဲ့ကျွန်တော်တို့ theory ရကလည်းဗီတာမင်စီရဲ့စီးရဲဆွန့်ပြစ်တယ်ခုနဆရာဖြစ်ပြောဆိုစီးစီးပေါက်လိုက်ပါသွားမယ်ရေထဲမှာပျော်ဝင်တဲ့ဗီတာမင်ဖြစ်ဗီတာမင်ဖြစ်တဲ့ခါကျတော့ကြောက်တယ်နိုင်တယ်ဆိုတဲ့အယူဆရှိမယ်တကယ်လက်တွေ့မှာတော့ဗီတာမင်စီတွေလွန်ကဲနေပါစေုံအကြာကြီးတောက်နေပါစေုံကြောက်တယ်နှုံကတော့တော်တော်နည်းတယ်ဆိုတော့ဒီမိတ်ဆွေမကြောက်နဲ့ပေါ့နော်တောက်လာတာဘာမှတော့တိတ်တော့မဖြစ်ဘူးဒါမှမဟုတ်ကျွန်တော်ပြောသလိုရှော့မယ်ဖြတ်မယ်ဆိုရင်တော့ဆရာဝန်နဲ့တော့တိုင်ပင်ပြီးတော့မှတဖြည်းဖြည်း graded ပေါ့နော် graded reduction လုပ်ရမယ်ပေါ့နော်နည်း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 ဒီရှော့နေတဲ့အချိန်မှာဟိုဘက်ကအားစေးသူမဟုတ်ဖြစ်ဆက်စာကိုရှော့တဲ့အချိန်မှာဒီဘက်ကလည်းဗီတာမင်စီကြိုးဝါးရဲ့အစာတောင်းနဲ့ပြန်ဖြည့်ပြီးအဲ့လိုမျိုးသွားလို့ရှိရင်တော့သူ့အတွက်ပို့ပြီးတော့ရည်ရှင်မှာကောင်းနိုင်မယ်လို့ထင်ပါတယ်ဟုတ်ကဲ့ဟိုဆရာပြောတာကိုကျွန်တော်ဒီကြားရပါနော်တတိယဟို debate တော့မဟုတ်ပေါ့နော်ဟိုပြန်ပြောမယ်ဆိုတော့ကျွန်တော်စဉ်းစားကြည့်တာလीလောကကြီးအတုံးဝင်ပုံဟိုဟိုလောကကြီးပေါ့နော်တကယ်ဟိုအပြင်ရဲ့အစားအသောက်ရဲ့အတုံးဝင်ပုံ ਨੇ ဟုတ်ကဲ့ဟိုခြားနားတဲ့အရာသာရဲ့အတုံးဝင်ပုံကျွန်တော်တစ်ချက်နည်းနည်းလေးသဘောပေါက်တယ်သဘောပေါက်တယ်ဆိုတော့အဲ့ဒါဟိုပြောဖို့မေ့နေရပေါ့နော်မှန်တယ်ကတော့ဒီဗီတာမင် C ပြောမယ်ဆိုရင်ပြောရမှာပဲဟိုဆရာပြောသလိုပေါ့ဟိုဗီတာမင် D တောင်းလို့ဟိုဟိုကြောက်ကဲကြောက်ထင်းမှာတင်လားမတင်လားကြောက်တင်လားမတင်လားဆိုတော့ဒုတ်ထန်တာထန်ပြောနေရမှာပဲသူကဟိုတစ်ခါတစ်ခါဆိုင်ထင်တာတမျိုးဖြစ်တာတမျိုးပေါ့မှတ်ပြီဗီတာမင် D တောင်းလို့ချင်းရင်
เออจောက်တယ်จောက်တယ်နိုင်တယ်ပေါ့เนาะဒါပေမဲ့တကယ်တော့မဖြစ်လားမဖြစ်လားဟုတ်ဟုတ်မဖြစ်လားအဲ့လိုမျိုးပဲပေါ့ဒါကတော့ဒေါက်တာထားတဲ့နှစ်ဖက်ပြောရမယ်ကိစ္စဆိုတော့မပြောတော့သူတို့ကလည်းသူတို့ညင်းမိတယ်ပညာရှင်တွေတစ်ချိန်တစ်ချိန်ဆိုတော့တိတ်မကြတော့ပါဘူးเนาะနှစ်နှစ်လောက်ဆိုရင်တော့ကျွန်တော်လည်းအိတ်ထဲမှာပါလာပြီးညင်းရမယ်ဘိုးရှင်တော့ရောက်လာမှာပေါ့เนาะအခုတော့ညင်းနို
อย่าตาพูดเลยดิปอล่ะเฮียอย่าตาสิโอเคเจนเราว่าโหอโชมมาแท้เว้ยเนี่ยฉะเนี่ยซ้าลงไม่เอาใช่ป่ะแต่แม้อเลเจลงลายเนี่ยตะบาวว่าเฮียแค่อย่าตาเนี่ยลงลายลงเช่นดิอย่าตาตีดิไอ้อย่าตาตีตาโหเสี่ยไม่ดอกเตอร์เนี่ยเป็นบ่ทําเอาซ้ําเปลี่ยนแก่ตาอ๋อโหว่าเสี่ยเราอุซอดิกะอ๋อโหจนเราเนี่ยว่าเมดคนนี้แล้วผิดดิว่าเจตุชันแล้วผิดดิเราเนี่ยละอุเสี่ยแล้วผิดดิเราอุซอดิกะเปลี่ยนแก่ตา ตัวปัตตมาตรงโกคันเอาดีปอนเนาะตีๆชาๆตีนี่แหละคาจ่ายซ้าเนี่ยอซ้าตอกเนี่ยอย่าตอกตีชาตีนี่อโชมุ้งแท้ล่ะเว้ยพี่ๆเงินโบราเว้ยพี่ๆอโชโบราเว้ยพี่ๆตัวจริงนี่ตีเลยอ๋อโอเคไอ้จริงนี่ตีได้เสร็จมาซ้าผิดตัวปอนเนาะไอ้หล่อมนี่เว้ยหลุยแยกโกคันน่ะเลยอะแม่นแก่တော့โหบลูบ่ไม่เลยโหอตุนี่โกคันซ้าอ่ะเนี่ยอะเสร็จโกมาคันซ้าได้ตัวแต่วิตามินซีโอจะเฉิงลงตอกนี่တော့อซ่าเร่มาบาเลยวิตามินซีตัวไ
ก็ตัวนั้นไม่ใช่ดิบางทีเลยสออตุวะส่งนี่ล่ะจ่าเหรออตุวะส่งได้แมกนีเซียมเนี่ยกูคันอะไรมาชื่อเหรอดิโอเคโอ้ตะบาวอาสาสารเนี่ยมาป่าเลยวิตามินซีโอส่งผู้อเส้นไม่ดีเหรอโอเคโอ้ตะบาวอาสาสารเนี่ยมาป่าเลยวิตามินซีโอส่งผู้อเส้นไม่ดีเหรอโอเคโอ้ตะบาวอาสาสารเนี่ยมาป่าเลยวิตามินซีโอส่งผู้อเส้นไม่ดีเหรอโอเคโอ้ตะบาวอาสาสารเนี่ยมาป่าเลยวิตามินซีโอส่งผู้อเส้นไม่ดีเหรอโอเคโอ้ตะบาวอาสาสารเนี่ย
ဟုတ်ကဲ့เนาะပြီးရင်အဲ့ဒါပဲဒီခုမှာဆိုဖလက်ဖနိုက်တွေပါအောင်မယ်เนาะအစုပိုင်းညူပဲဆက်ပြောအောင်ပါเนาะအဲ့ဒါပဲဒီမှာဆိုလို့ရှိရင်ဖလက်ဖနိုက်တွေပါအောင်မယ်เนาะအစစ်တွေထူတွေပါအောင်မယ်ဒီ အရွယ်မုံထုတ်နေအရွယ်ယူယူကြိတ်တာနေဘယ်ကောင်ပိုကောင်နေဆိုအရွယ်ကြိတ်တောင်းရင်တော့ပိုကောင်လာပေါ့နော်အားစိုက်ပြီးတော့ထုတ်တာဘာကြောင့်လဲဆိုတော့လက်လက်ဆက်ဆက်ကြိတ်တယ်ဆိုအင်ဆိုင်းတွေပါလာထိုင်တယ်ဟုတ်ကဲ့ဆရာပါလာနေလीအမုံလုတ်တဲ့ဥစ္စာကြတော့ဘယ်ပါမလဲဖလက်ဖနိုက်တွေလည်းတော်တော်နေသွားပြီလीဟုတ်ကဲ့ဟိုဆရာလည်းအမြဲတမ်းပဲဆရာလည်း လက်လက်ဆက်ဆက်ကတော့အကောင်းဆုံးပေါ့နော်အရွယ်မှုတ်ထုတ်တရာတော့အသိမကောင်းဘူးပေါ့လက်မျိုးပဲဗိုက်တာမင်စီကိုလည်းလက်လက်ဆက်ဆက်စားလို့ရှိရင်တော့ဟုတ်ကဲ့ပို့ပြီးတော့ကောင်းပါပေါ့နော်ဟုတ်ကဲ့ကျွန်တော်ကတော့ဒါလေးပြောချင်ပါတယ်ပေါ့နော်ဟုတ်ကဲ့ပါဆက်ရှိစွာနဲ့အဲ့လိုအခြေပြန်လေးပြောပြပေးရစီအားလုံးကိုဟိုအကောင့်ပန်းရှင်တွေကိုစားချီးစွတ်တင်ပါတယ်ပြောချင်ပါတယ်ဟုတ်